အခုလေဗျာတချို့သူလေစမြောင်းလူနေရရှိပါကျွန်တော်ကြာမှာသူတို့ဘယ်လိုဖြစ်မှန်းမသိဘူးဗျာဟိုတချို့သူတို့ရည်ရဗျာအဲ့လိုမျိုးကျွန်တော်တွေ့ဘူးတယ်အဲ့လိုနန်းပြူအဲ့လိုပါတီကိုနန်းပြူပြီးတော့အဲ့လိုပုံလေးတွေဆိုလို့ရှိရင်ရှိတာပါစအောင်စနောက်ကိုတမျိုးတင်တာပါကျွန်တော်ကြောက်အတီးကြီးသွားလုပ်လိုက်လို့ထင်ပါတယ်မလေးလောက်ကြည့်လဲဆိုတော့တော့တယ်ကတော့ကျွန်တော်ဟီးရိုးထွက်ပြီးတဲ့ကဟိုပရိသတ်တွေကိုကျွန်တော်ကဟိုတခြားသူပြန်ပြီးတော့ဟိုတောင်တစ်ယောက်စုံတာတွေဟိုကမ်ဘတ်လောက်တာတွေမရှိတော့ YouTube channel လေးတွေကနေပြီးတော့ကျွန်တော်ထွက်ခဲ့တဲ့တခြင်းလေးတွေဇေယျ YouTube channel မှာအဲ့ဒီကျွန်တော်ထွက်ခဲ့ပြီးသမားအဘန်ဒီအားလုံးကို digital အဲ့ရနေပြီးတော့ကျွန်တော်ပြန်ပြီးတော့တင်ပေးထားတယ်ပေါ့လေပြန်ပြီးအမှတ်တရလေးရှိအောင်လို့ကျွန်တော်တို့ဂီတတနာဆိုလို့ရှိရင်တော့ကျွန်တော်20ကျွန်တော်တို့ O4 တဲ့က O4 ဆိုတာကျွန်တော်ကျောင်းသားဘွားဗျာကျောင်းသားဘွား O4 ဆိုတာကျွန်တော်တို့အဲ့ဒီတဲ့ကစအဲ့ဒီကတော့ကျွန်တော်စတဲ့ခြေလမ်းနေကျွန်တော်အဲ့ဒီမှာစမယ်စဝေတဲ့ခြေလမ်းဆို20လောက်တော့ရှိပြီပေါ့ရှိပါတယ်အဲရှိတယ်ဆိုပေမဲ့ကျွန်တော်တိတ်ပြီးတော့ဟိုအရင်ဟိုလူကြီး heavy မပရိသတ်တွေကိုလည်းချမပြသိဘူးတင်နေဘူးလေထင်နေထင်သေးရဗျာကျွန်တော်အနေနဲ့လည်းနည်းနည်းလေးတော့အချိန်အဟုန်ကောင်းကောင်းလေးနဲ့ကိုကူအာရကျင်နေဆရာမရှိသေးဘူးဗျာကျွန်တော်ပို့ပို့ပါနေခဲ့တဲ့ဘွားကြီးကဘယ်လိုလုပ်ဟာဖြစ်မလဲလေးလေးနက်နက်နေခဲ့တဲ့လေးလေးနက်နက်နေရမယ်အချိန်ဖြစ်တဲ့အခါမှာလေးလေးနက်နက်နဲ့ဦးစည်းဦးဆောင်လုံးနိုင်တဲ့အချိန်တိုင်းတာကူတီဖြစ်အောင်လို့ကြိုးစားမှာပါကယူမဆိုင်လို့မရဘူးဗျာတချို့ကြတော့ဟိုဝေဘန်တိုက်ခိုက်တာမဟုတ်ဘဲနဲ့တချို့ကြတော့ကောင်းနေခြင်းလို့ပြောတာလေးရှိရတာကျွန်တော်ပြတ်သုံးသက်ကြည့်ရဟိုလမ်းလွှဲမှာဆိုလို့ကောင်းနေခြင်းနဲ့စေတနာစကားတချို့ရှိတယ်ဟိုဒါမဲ့ကျွန်တော်တို့ပုံစံကြတော့ကျွန်တော်တို့ကအဲ့လိုပြင်းပြင်းထန်ထန်ပြောတဲ့ဟာတွေကိုမကြိုက်တဲ့ပုံစံမကြိုက်တဲ့ပုံစံဆိုတော့အရင်တော့ဆိုရင်ကျွန်တော်ကလေးဘွားဆိုလို့ရှိရင်အော်ဆိုတယ်ဗျာချင်းနေပါလေအော်အော်ဟိပြီးတော့ဆိုတာဗျမင်းဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးအော်ဆိုခဲ့တာနောက်ပိုင်းတော့ကျွန်တော်သွားတဲ့ပုံစံဖြစ်ဖြစ်ချင်းနဲ့ညင်ညောင်ညောင်ပုတ်ပုတ်ပပပုံစံကိုကျွန်တော်ကပြောင်းလဲလာတာပြောင်းလဲလာဖြစ်တဲ့အတွက်ကြောင့်ကိုအော်ဟိပြီးဂျိုင်းဆိုင်ခိုင်းဘယ်လိုပြောရမလဲဂျိုင်းဆိုင်ပြောင်းလဲခိုင်းတာမျိုးကျွန်တော်ကတော့မကြိုက်ဘူးကျွန်တော်ဟိုဟာကိုပြောတာတော့ကျွန်တော်အမြင်လေးကျွန်တော်ရဲ့သုံးသက်ချက်တွေကိုပြောတာကျွန်တော်ကတော့ပို့ပို့ပါဒီနဲ့အဲဟိုလူလေးလောက်ပါလားဒီလူလေးလောက်ပါလားအချံပြူတာလေးတွေပို့ပြီးတော့ဟိုပို့ပြီးတော့ကျွန်တော်အနေနဲ့ကခံစားတတ်တယ်ပေါ့ခံစားနားလေတတ်တယ်ပေါ့ဘာလို့ဒါပို့ပို့ပါပါမဟုတ်သိဟိုနှလုံးသားရဲ့ဟိုခံစားမှုအနေနဲ့ကျွန်တော်ဖြေချတာနော်ပောက်ကြပောက်ကြရှောက်ပြောတာပေါ့ကြီးအရှောက်ပြောတော့အင်းရလည်းပြောပါတယ်ကိုဖြစ်ကိုခံပေါ့ဗျာကိုအဲ့တော့ကျွန်တော်အဲ့လိုကိုဖြစ်ကိုခံဆိုတော့ကိုကလည်းအဲ့ဒီချိန်မှာအတွေးခေါ်အတွဲမှားနေဟာဟိုဟာလေးတော့ရှိတယ်ဗျာတချို့အမြင်နဲ့တုံတက်တာလေအဲ့ဒါလေးတော့ကျွန်တော်ဟိုဒီချိန်မှာအပွင့်လင်းဆုံးအယူသားဆုံးပြောပြရသေးဟိုဥပမာဟိုအမြင်လေးတွေဗျာအမြင်လေးနေတော့မဆုံးဖြတ်ကြပါနဲ့ဟိုသူအမြင်ပိုင်းပဲတော့မကြည့်ပါနဲ့ပေါ့ဗျာသိမလားဥပမာတပုတ်နဲ့အခုလေဗျာဟိုတချို့သူလေစမြောင်းလူနေရရှိပါကျွန်တော်ကြာမှာသူတို့ဘယ်လိုဖြစ်မှန်းမသိဘူးဗျာဟိုတချို့သူတို့ရေလေဗျာအဲ့လိုမျိုးကျွန်တော်တွေ့ဘူးတယ်အဲ့လိုနန်းပြူအဲ့လိုပါတီကိုနန်းပြူပြီးတော့အဲ့လိုပုံလေးတွေဆိုလို့ရှိရင်ရှိတာပါစအောင်စနောက်ကိုသူတို့တင်တာပါကျွန်တော်ကြာအတီးကြီးသွားလုပ်လိုက်လို့ထင်ပါတယ်ကိုကအတီးကြီးလုပ်တယ်သူအတီးကြီးထင်တာပါဒီလိုပါပဲကျွန်တော်ပို့ပို့ပါလေးလို့ပြောခဲ့တယ်သူပို့ပို့ပါဒီနေ့ပဲစနောက်မှာပေါ့အဲ့အားကြောင့်ပါဟုတ်ဩအတီးပုံစံဆိုတာကျွန်တော်ငငယ်တုန်းကတည်းကဒါ best friend ဒါအခုချိန်မှာတော့ထင်တာမြင်တာရှိအောင်ကျွန်တော်ပြောပြမယ်ဒါကတော့ဒီချိန်မှာတော့ရှင်းလင်းဟိုဒါထင်တာမြင်တာရှိအောင်ရှင်းရှင်းလင်းလင်းအဲ့အားလေးကိုဗျာတခန်းတခန်းဓာလေးတော့ကျွန်တော်နားလည်ပြီးပါကျွန်တော်တခန်းတခန်းဓာလေးနားလည်ပြီးပါကျွန်တော်တို့တကယ်တမ်းကတကယ်ဖြစ်ပြအမှန်ကဖြစ်ပြန်မှာဟိုဟိုတယောက်လဲကျွန်တော်ဟိုအပြစ်မမြင်ပါနဲ့เนาะဟိုနားလည်ပြင်မယ်လို့ထင်ပါတယ်เนาะဟိုတကယ်တမ်းဆိုလို့ရှိရင်ညာငယ်လေးကဟိုကလေးပေါ့ပေါက်ဆန္ဒတွေကကျွန်တော်တို့ဘောထားတယ်ဒါပဲ
ရဲတရားအဖြစ်ရှင်းရှင်းနေတာဒါအန်ဆာတစ်ခုပေါ့ဗျာဟိုအပြစ်မမြင်ချစ်ခင်ပြီးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ကျွန်တော်မှာအရင်တော့ဖြတ်တန်းခဲ့တဲ့ဘဝမှာမှားတာတွေလည်းရှိမယ်မှန်တာတွေလည်းရှိမယ်ကျွန်တော်အခုဟိုပြောင်းလဲလာတဲ့ကျွန်တော်ရဲ့ဟိုတစ်စစ်ချိုးအချိန်တစ်ခုအတိုင်းအတာတစ်ခုမှာကျွန်တော်တို့ဒီ hip hop တွေမှာဆိုလို့ရှိရင်အဲ့မှာ JZ တို့ဘာလို့ဆိုလို့ရှိလဲအဲသူတို့ brand လေးရှိကြတယ်ဗျာ Eminem တို့ဘာလို့ဆိုလို့ရှိလဲ Slim Shady တို့ဘာလို့ရှိကြတယ်ဗျာဒီမှာဆိုလို့ရှိရင်ကျွန်တော်ကနောက်ကြတာပါဟိုတချို့ညီလေးတွေအကုန်လုံးကဗျာဟိုကို brand လေးကိုကြိုးစားပြီးတော့ထုတ်နေကြတဲ့အချိန်မှာကျွန်တော်ကဟိုအရင်ဟိုစီဝါရေးပေါ်ဟိုကာစီဝါရေးလုံးတင်နေဆိုတော့စီဝါရေးတို့စီဝါရေးမဆန်ဘူးများကိုယ့်ရဲ့အမတ်တရားလေကိုယ့်ရဲ့ဟို personal brand တစ်ခုပေါ့ဗျာဟို personal brand လေးတစ်ခုလုံးတင်နေဆိုတော့ဟာကျွန်တော်ဟိုအတွေးမဝင်ဘဲနဲ့အခုတက်တရွယ်မှာကျွန်တော်ကအဲဒီအတိတရားလေးဝင်လာတာဖြစ်တဲ့အခါမှာကျတော့ဒီအတိတရားတစ်ခုပေါ်မှာကျွန်တော်ဟိုဟိုအပီစီခြင်းပါလေကျွန်တော်အခုတော့ဟိုခြေစည်းဆိုလို့ရှိရင်ခြေစည်းခြေမွေတို့အဲ့မှာဟိုဟိုဒေးဗစ်ပကန်းဆိုလို့ရှိရင်လေဗစ်တိုရီယာပကန်းတို့ပါလို့ဒါသူတို့စက်လီတွေသူတို့ဟိုသူတို့ကိုယ်တိုင်မှာလည်းရှိကြတယ်ကျွန်တော်ကကိုယ်တိုင်လောက်ကတဲ့ဒါလေးရှိနေတော့ကျွန်တော်မှာဟိုဒပိုင်တန်တိုင်းဟုတ်ဗျာအရှင်ကောင်းကောင်းလေးတော့အရှင်လိုတော့ဟိုမဖျန်းချက်နိုင်သေးဘူးဆိုပေမဲ့ကျွန်တော်အခုဒပိုင်တန်တိုင်းလေးနဲ့တစားစားဖြစ်ဖြစ်ချင်းကြီးထွားတော်မူလို့ကြိုးစားနေပါတယ်အားပေးပါဦးကျွန်တော်ရေမွေးဇက်ပါဖြုံးဆိုပြီးတော့လုပ်နေပါတယ်တပိုင်တနိုင်ဟိုနိုင်တဲ့လောက်လေးပေါ့ဗျာအဲ့လိုလေးပေါ့